đó miễn sao bây giờ khu trên xin bia toàn này ở đâu mà tạo bộ đồ ở tông sòng bisi siwa osa nguy chi trên nè ta đi của giá trên này số lượng xin miễn sao bây giờ ốc thản na lạ tây à mình mà biến này để chú sa bị xả ta giá trên cho mày nó mà biến này chú sa bị ắt thôi bây giờ ra đi đôi đất trên này in con đi trên này yên con suy trên này lúc chú sa ya nằm rồi solo ốc thản na tụi mình để chú sa này tụi mình để chú sa na lạ tây à mà biến này rồi được ba đồng rồi này ai thay này sao mà thao biến này chả đi uru elo xin này elo số lâu mà toa chứ yên này lâu số bị lâu mà toa thằng mình sai này thằng mình sai lâu số bị rồi lâu mà toa đặc biệt thằng mình chơi lại lâu quá toa này bảy lê đây lâu số bị rồi lâu mà toa tụi mà sinh gì đi nè chị bé sao luôn đi đấy mỗi chỗ toa bị thằng mình mà sai đây lâu thằng mình sai lâu bảy lê toa bị ít chuyện đi đấy số đấyအဲ့လိုအကြောင်းပြတွေနဲ့လုပ်ငန်းတစ်ခုကိုပြည့်စည်အောင်မလုပ်တဲ့ပုဂ္ဂိုလ်မျိုးဟာစီးပွားဥစ္စာမရနိုင်ဘူးဒီထဲမှာဘေးရင်ဆရာသွားမေးပြီးတော့စီးပွားဥစ္စာရှာမယ်ဘယ်ရောက်ပန်းသွားရမယ်ဘယ်လိုအစင်းရောင်ဝတ်သွားမယ်ဆိုတာတွေတော့မပါဘူးเนาะဒီထဲမှာမပါဘူးမြတ်စွာဘုရားကဗာပြောဥဋ္ဌာဏအနာလတယံမပြင်းမီကြိုးစားအထောက်မှုသည်စီဝဥစ္စာတွတ်တဲ့ခြင်းအကြောင်းဖြစ်သည်ဒါကြောင့်မို့လိုချင်တာရဖို့အတွက်အကြောင်းတရားဟာဒါပဲဒါဆိုရတယ်နောက်တစ်ခုကလှခြင်းတယ်လှခြင်းဘာလို့ရမလဲဆိုမန္တနာဝိပုတနာတဲ့လှအောင်ပြင်တတ်ရမယ်ခုနလောက်ထိအောင်လှုပ်ရှားတော့မလိုပါဘူးအဝတ်စားလှလှလေးဝတ်စတိုင်ကြကြခေါင်းဖီးနော်ကိုယ်နဲ့လိုက်ဖက်မဲ့အရာတွေနဲ့လှုပ်လှအောင်နေထထိုင်တတ်ဖို့လိုအပ်တယ်အဲ့တော့တချို့ကဖြစ်သလိုနေတာရှိတယ်မြန်မာနိုင်ငံကိုအင်္ဂလိပ်တွေဗြိတိရှတွေလာပြီးတော့အုပ်စိုးတဲ့အချိန်တခါကြီးတယောက်ကပြောဘူးတယ်ဒီအင်္ဂလိပ်လူမျိုးတွေဟာသူတို့နိုင်ငံမှာတော်ရောဝတ်တော်ရောစားတဲ့ကောင်တွေလည်းရှိတယ်နေကြတယ်သို့တော့ဗမာပြည်လာတဲ့လူတွေကြတော့ဗမာတွေအထင်ကြီးအောင်လို့ဆိုပြီးတော့စပင်လေးကိုပြိနေအောင်ဖီးတယ်နော်တိုက်တိုင်းနဲ့အဝတ်နဲ့ဘိုးချင်းနဲ့စတိုင်ကြနေပြတယ်အထင်ကြီးအောင်လုပ်တာဒါကြောင့်မို့အဲ့ဒါလည်းလိုအပ်တာပဲရုံသွားပြီးရုံတက်ပြီးဆိုရင်စတိုင်ကြတက်ဖို့လိုတယ်လို့ဆိုရင် boss ကတောင်းရောဝတ်လာတဲ့ဆိုရင်ရုံကလူတွေလေးစားမှာမဟုတ်နော်အဲကြောင့်မို့ဘာပဲဖြစ်သူကမန္တနာဝိပုတနာပြင်းပြင်းစင်အလှပြင်ပြီးတော့နေထိုင်ရမယ်အဲ့ဒါဟာအစင်းလာခြင်းရဲ့အကြောင်းပဲအိမ်မှာလဲတတရဲ့ပြင်းစင်နေတယ်စားတဲ့နေရာမှာလည်းပဲတတရဲ့တန်တန်ရှင်းနေတယ်ပြင်းပြင်းစင်ရှိတယ်ကိုနေတဲ့ဝင်းချံလည်းပဲအမိုက်တဲ့တွေရှုပ်ထွေးမနေပဲနဲ့သစ်ပင်လေးတွေပန်းအိုးလေးတွေနဲ့လှလှပပနေတယ်ဒါမန္တနာဝိပုတနာဒါလည်းခုံသိက္ခာတစ်ခုနော်ဒီတိုင်းနေပြီးတော့လှကျင်လို့မရဘူးပြင်းမိုးစမှုလိုအပ်တယ်နောက်ကျမ်းမာခြင်းဘာလို့ရမလို့ရသော်တပ္ပယကရိယာတခွန်းနဲ့ပဲဟောထားတာတပ္ပယကရိယာကျမ်းမာရေးအတွက်အထောက်အကူပြုအောင်နေတတ်စားတတ်ရမယ်လို့သူဆိုလို့တပ္ပယကရိယာအကျိုးဖြစ်ထွန်းအောင်ပြုတတ်ရမယ်အဲ့တော့ယောဂကင်းပြီးတော့ဒီကျမ်းမာခြင်းနဲ့ဆိုလို့ရှိရင်ယောဂဖြစ်မဲ့အစားအစာမစားနဲ့ရှောင်ယောဂဖြစ်တဲ့အနေအထားမျိုးနဲ့မနေနဲ့ကိုကျမ်းမာရေးကိစ္စရမယ်တပ္ပယကရိယာဆိုတဲ့စကားလုံးကကိုနဲ့အစဉ်ပြေမဲ့အနေအထိုင်အစားအသောက်ဒါဟာအရေးကြီးတယ်အဲ့လိုနေမှယောဂဝေဒနာတွေကင်းမယ်
ဩဒါသူ့အကြောင်းတရားပဲနော်တပ္ပယကရိယာအာရောချတအာဟာရောတပ္ပယကရိယာကိုယ်နဲ့သင်လျော်အောင်ပြုမှုနေထိုင်စားတော့ခြင်းဟာအာရောချတအာဟာရောကျမ်းမာခြင်းရဲ့အကြောင်းတရားပဲကျမ်းမာခြင်းဒီလိုနေရလူကတော့ကျမ်းမာခြင်းနဲ့စားကျင်တာတွေစားနေကျင်တာနေအဲ့ဒါလို့ဆိုရင်တော့ကျမ်းမာမှုရမှာမဟုတ်ဘူးနောက်တစ်ခုကလျာဏမိတ်တတာသီလနံအာဟာရောတဲ့ကိုချင်းတရားကောင်းဖို့ဆိုတဲ့အခါကျတော့မိကောင်းဆွေကောင်းလိုအပ်သေးတယ်မိကောင်းဆွေကောင်းဘာကြောင့်ဒီလိုပြောတာတော့ဆိုလူဆိုတာတဏှာနာနီတဏှာမုတ်ဆိုးနာနီမုတ်ဆိုးကိုပတ်ဝန်းကျင်နောက်မှာကိုချင်းတရားဟာပါသွားရတယ်အေးမုတ်ဆိုးနာနီရင်မုတ်ဆိုးဖြစ်သွားရတယ်တဏှာနာနီရင်တဏှာဒါဗမာစကားမှာပတ်ဝန်းကျင်ကိုမိတ်ဆွေတဲ့တောက်တစားရတဲ့လူနဲ့ပေါင်းရင်ကိုလည်းမကြခင်တောက်တစားတတ်ကိုချင်းသီလပြတ်သွားအေးတရားနာတဲ့ဥပုသ်ဆောင်တဲ့ဘာသာတရားလေးစားတယ်ဆိုတဲ့ပုဂ္ဂိုလ်နဲ့နေရင်ကိုလည်းဘာသာတရားလေးစားတဲ့ပုဂ္ဂိုလ်ဖြစ်လာတယ်ဒါကြောင့်မို့ကလျာဏမိတ်တတာမိတ်ကောင်းဆွေကောင်းရှိမှုဟာကိုချင်းသီလအတွက်အကြောင်းတရားဖြစ်ပါတယ်မိတ်ကောင်းဆွေကောင်းရှိမှကိုချင်းသီလနဲ့ပြည့်စုံတာဖြစ်တယ်မိတ်ဆွေတွေမိတ်ဆွေရဖို့ရအတွက်ကိုယ်မှာမိတ်ကောင်းဆွေကောင်းတွေဖြစ်ချင်တယ်ဆိုရင်ရနိုင်တဲ့အကြောင်းမိတ်ကောင်းဆွေကောင်းခိုင်မာဖို့အတွက်ကဘာလို့ဆိုအဝိတံဝါဒနာအဝိတံဝါဒနာမိတ်ဆွေတွေပေါ်မှာသစ္စာရှိရမယ်ဂရိတည်ရမယ်အကယ်၍ဂရိမတည်ဘူးသစ္စာမရှိဘူးဆိုမိတ်ပြတ်သွားပြီလေဒါမိတ်ဆွေကပြတ်နိုင်ကိုယ်ပေါ်မှာထင်သေးမြင်သေးဖြစ်သွားတယ်ဒါမို့မိတ်ဆွေပေါ်မှာကိုယ်ကတတိရှိရဂရိတည်ရမယ်သစ္စာရှိရအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတွေကိုယ်မှာပေါ်မယ်ရောင်ရည်ဝတ္တလုပ်တဲ့အခါပဲကြည့်လေကိုယ်ကသစ္စာရှိတယ်ဂရိတည်တယ်ဆိုရင်ကိုယ်နဲ့ဆက်ဆံမဲ့လူတွေများလားခဏခေတ်တော့ customer ခေါ်တဲ့ဟာတွေပေါ့နော်အယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဟာဒါအမြဲတမ်းအရေးကြီးတဲ့ကိစ္စတွေဂရိတည်ခြင်းသစ္စာရှိခြင်းပေါ့ဝေးကြီးနဲ့ပတ်သက်ပြီးဂရိတည်တယ်သစ္စာရှိတယ်အဲ့ဒါမိတ်ဆွေပေါ်ခြင်းရဲ့အကြောင်းတစ်ခုပဲတခြားနေရာမှာမြတ်စွာဘုရားဟောတာရှိသေးတယ်ဒီမိတ်ဆွေပေါ်ခြင်းလို့ရှိရင်ဘာလို့ရမလို့ဆိုရင်ပေးရကမ်းရမယ်ပေးကမ်းတာလည်းပဲမိတ်ဆွေပေါ်ခြင်းအကြောင်းတစ်ခုလို့ဟောတာရှိတယ်နော်တထံမိတ္တာနိခန္ဓတိတထံစွန့်ကြဲပေးကမ်းပေးထက်ကမ်းတတ်မယ်ဆိုရင်မိတ္တာနိမိတ်ဆွေတို့ခန္ဓတိနှောင်ဖွဲ့ချီထားတယ်မိတ်ဆွေတွေခိုင်မြဲအောင်လုပ်တာလည်းပဲပေးခြင်းကမ်းခြင်းလို့ဆိုတယ်ဒီသုတ္တမှာတော့မြတ်စွာဘုရားကအဝိတံဝါဒနာကိုယ့်ဘက်ကမချွတ်ယင်းစေရဘူးဂရိတည်ရမယ်သစ္စာရှိရမယ်ဒါမိတ်ဆွေရခြင်းအကြောင်းတစ်ခု